VL series Secret Crush on New Mental, Sun Wish China, GL series Taku Pyate, Get the Serious Minami, Friend Sancho Harua, online boma lubyo mya ni ye video re ga atwe ya, ma tin mat thare thuru ne yauk phit ni bare. Thain ma cha de kin ga internet ma song dwe dwe nan ni ye video file taku online bo tat la ke pi lo. Internet thong thu totaw mya ga, ari video re ga atwe ya, San ne friend lo phit de lo byo so ke ja bare. တချို့ကအဲ့ဒီလေးလာတွေးရှိချက်ကိုသဘောတူခဲ့ကြပါပေမဲ့ပရိသတ်တော်များကတော့အဲ့ဒီဗီဒီယိုကိုAIနီးပညာနဲ့ပြုပြင်တီးဖြတ်ထားတာဖြစ်တယ်လို့ပြောဆိုပြီးတော့အနုပညာရှင်နှစ်ယောက်လုံးကိုကာကွယ်ပေးခဲ့ကြပါတယ်။အဲဒီနောက်အွန်လိုင်းပေါ်မှာဆွေးနွေးညှင်းခုမှုတွေဖြစ်ပေါ်လာခဲ့ပါတယ်။ဒါပေမဲ့ဒီကနေ့မှာတော့အေဂျင်စီတွေရှင်းနေရတဲ့အတူစန်းနန်ဖရန်တို့ကအခုဗီဒီယိုတွေကစုံရအောင်သ
Yauga, Drury, Poco Yea, Lonjomu, Chopau Keralu, Sovari, Drury, Shinny Rigaro, Tigesa, Lilani Bio, Loete, Jeu Murigo, Sanya Tuamelo, Tiavari, Sanya Shinigaro, Eri Video go Pautas, Yeredua, Toma, Tita Niap, Sete, a canema, Nani, Chono Kayadu, a video find a cushi de a track, the imperial message to Kugo, Poyemi, Elo, Tiavari. ကျွန်တော်တို့ကသူ့စီကိုပြန်မဆက်သွယ်လို့ဆိုရင်အဲ့ဒီဗီဒီယိုဖိုင်ကိုချပြလိုက်မယ်ဆိုပြီးတော့ဒါချိန်ချောက်ပြီးတော့ငွေတောင်းခံကြရလဲဖြစ်ပါတယ်။အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်ခင်ရသူနေထိုင်တဲ့ကွန်ဒိုတစ်ဖက်ချမ်းမှာရှိတဲ့ဆုံးဖြတ်ထားတဲ့အဆောက်အဦကနေရိုက်ကူးထားတာလဲဖြစ်ပါတယ်။မင်းသမီးဖရန်ကလည်းဖြစ်ခဲ့တာတွေကြောင့်စိတ်ပြက်ခဲ့ကြသူတိုင်းကို
တာပါသူတို့နှစ်ယောက်လုံးက Idol Factory ကနေထုတ်လုပ်တဲ့ Secret Crush on You Series မှာအတူတူပါဝင်ခဲ့ကြတဲ့သူတွေပါ Sun ကတော့ IF Agency နဲ့တတန်းတိုးစာချုပ်ထပ်ပြီးတော့မချုပ်ပဲပြီးခဲ့တဲ့ဇန်နဝါရီလမှာကတည်းကနှုတ်ထွက်ခဲ့တာပါအခုဆိုရင်သူတို့နှစ်ယောက်တရားဝင်တွဲနေတာဖြစ်ပါတယ်ငကိုရဲက BLGL မင်းသမီးမင်းသားတွေကစစ်သူရေးစာပြဿနာနဲ့ပတ်သက်ရင်ထိုးနှက်မှုများစွာကြုံတွေ့ရတတ်တာကြောင့်ဒိဋ္ဌိကျအောင်မြင်နေတဲ့ကာလမှာသူတို့နှစ်ဦးအတွက်တော့စုခင်းလန်းဖြစ်ခဲ့ပြီးဝေဖန်တိုက်ခိုက်မှုတွေများစွာကြုံတွေ့ခဲ့ရပါတယ်ဘလို့ပဲဖြစ်နေဖြစ်နေစစ်တပ်ပြည်သက်တွေကတော့ဆက်ပြီးတော့ချက်နေကြမှာပဲဖြစ်ပါတယ်အဆုံးထိလိုက်ပါကြည့်ရှုပေးလို့လေအားလုံးကိုကျေးဇူးတင်ပါတယ်ရှင်